ကျွန်တော်မိတ်ဆွေတွေအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေဗျာကျွန်တော်ကျော်စင်ခန့်ရဲ့တပတ်စာပြီးစတင်လာမှာဖြစ်ပါတယ်ဒီချိန်မှာတနင်္ဂနွေသားသမီးတွေရဲ့ယင်ထဲမှာမိသားစုကိုမတိုင်ပင်မဲနဲ့ကိုယ်စိတ်ကူးတိုင်ကိုယ်ကံကိုလှုပ်ဖို့၊ကင်ဖို့အလုပ်တွေအကင်တွေနေရာထိုင်ခင်းတွေရွေးချယ်ဖို့ကိစ္စတွေကိုအခုယင်ထဲမှာစဉ်းစားတွေးတောနေရတတ်တယ်တနင်္ဂနွေသားသမီးတို့ရဲ့ယင်ထဲကမျောလင့်တောင်းတချက်ကဘာရှိလဲဆိုလို့ရှိရင်တော့ဘဝမှာအထက်တန်းကြနေဖို့ဇိမ်ခံပစ္စည်းတွေနဲ့ဘဝမှာအဲ့တော့သူများထက်တောင်းအောင်နေထိုင်ဖို့စုဆောင်းဖို့ရှာဖွေဖို့အတွက်ကိုဒါကိုယ့်ရဲ့ယင်ထဲမှာမျောလင့်တောင်းတနေပါတယ်မမျောလင့်မဲနဲ့တနင်္ဂနွေသားသမီးတွေဘယ်လိုမှမကြုံမလဲဆိုလို့ရှိရင်တော့ကံအရန်ကောင်းတာတွေကြုံတယ်ငွေစုလိုက်ပုံလိုက်ဝင်တာမျိုးတွေကြုံရပါလိမ့်မယ်အဲ့တော့ဒီကာလအတွင်းမှာမမျောလင့်တဲ့စီကရုပ်တရက်ငွေကြေးမြောက်များစွာရရှိပိုင်ဆိုင်ဝင်လာတာမျိုးတွေကြုံရပါလိမ့်မယ်ဗျ။ကဲစိတ်ညစ်စရာပူပင်တော့ကအနေနဲ့ကတော့ဒီကာလအတွင်းမှာကံဆိုးတာတွေလာမှာကိုလည်းတွေးပြီးတော့ကြောင်နေတတ်တယ်။စိုးရင်ပူပန်စိတ်တွေများနေတတ်တယ်။အဲ့တော့ကျမ်းမာရေးနဲ့ပတ်သက်လို့ရှိရင်စိုးစိုးဝါးဝါခံစားနေရတဲ့သူတွေပျောက်ကင်းသွားလိမ့်မယ်။စိတ်ညစ်စရာအများကြီးကြုံနေတဲ့လူတွေအဲ့တော့ဒီကာလအတွင်းမှာအားလုံးကောင်းမွန်သွားပါလိမ့်မယ်စိတ်ချမ်းသာစရာတွေနဲ့ဇက်တိုင်ကြုံတွေ့ရပါလိမ့်မယ်အဲ့တော့အဲ့စိတ်ညစ်စရာပူပင်တော့ကယခုကြုံတွေ့နေရသောဟာတွေအားလုံးသက်သာပျောက်ကင်းကောင်းမွန်သွားပါလိမ့်မယ်ဗျာကဲငယ်ရွယ်တဲ့တနင်္ဂနွေသားသမီးတို့ရဲ့ကန်ဆာတာမှာဆိုလို့ရှိရင်တော့ကိုယ့်ရဲ့မိတ်ဆွေပေါင်းသင်းတွေအံ့ဩသွားလောက်ကိုယ့်ရဲ့ဘဝတစ်လျှောက်တာအတွက်ကိုအောင်မြင်မှုကြီးကြီးမားမားစတင်ရှောက်လန်းလာမျိုးကြုံတွေ့ရပါလိမ့်မယ်ချစ်ချင်းမြတ်တာနဲ့ပတ်သက်လို့ကတော့ဒီကာလအတွင်းမှာအဆင်မပြေသေးပါဘူးတကူရီတကာရဆိုတဲ့ပုံစံမျိုးနဲ့ပဲကြုံတွေ့နေရပါအောင်ပဲကဲအိမ်အောင်ရှင်မိတ်ဆွေများဘုရားမလုပ်ချင်သောအလုပ်တွေကိုလုပ်ရတာမစားချင်သောကိုမကြိုက်သောအဲ့လိုဟာမျိုးတွေနဲ့ပတ်သက်ပြီးခဏကြုံတွေ့ရတာမျိုးတွေကြောင့်အိမ်အောင်ရေးမှာအဆင်မပြေဖြစ်တဲ့အပြင်ကိုယ့်ရဲ့အိမ်အောင်ဘက်ကချုပ်ချယ်တာမျိုးအဲ့တော့နေရာတကာပစီပစာများတာမျိုးအဲ့ဒီဟာတွေကြောင့်ကိုကထွက်ပေါက်ရှာပလိုက်ချင်တာမျိုးတွေစိတ်ညစ်စရာမျိုးတွေဖြစ်ပေါ်တတ်ပါတယ်အဲ့တော့သိခံလိုက်ပါအဲ့တော့တစ်ဖက်သူကကိုယ့်ကိုချုပ်ချယ်တယ်ဆိုလို့ရှင်လေအဲ့ဒါကိုယ်ဆံရောစီကြီးလို့မေတ္တာရှိလို့ချစ်လို့ချုပ်ချယ်တယ်လို့နားလည်ပေးပါကတိဝါဒနာပါလို့ထီထိုးမယ်တနင်္ဂနွေသားသမီးတို့ကတော့ဘယ်လိုနေရာမျိုးတွေမှာနမိတ်ရှားမလဲဆိုလို့ရှင်တော့မြေကမ်းနာဘေးချောင်းကမ်းနာဘေးအဲ့လိုဟာမျိုးနဲ့ပတ်သက်လို့ရှင်သွားလိုက်ပါအဲ့ဒီနေရာမှာကိုယ့်အတွက်ကံကောင်းစေသောနမိတ်တွေ့ပါလိမ့်မယ်နော်ကဲညနာလေးပြပြပြီးကောင်းကျိုးချမ်းသာရရှိဖို့ရရအနေနဲ့ကတော့မိမိစောင်းခဲ့သောအုတ်ထုတ်တပက်ပေါင်းခဲ့သောတပက်အုတ်ထုတ်စောင်းခဲ့သောအုတ်ထုတ်အဲ့လိုဟာမျိုးကိုတန့်စင်ခြင်းလျှော်ဖွခြင်းအဲ့လိုဟာမျိုးလုပ်ပြီးတော့အမြင့်တနေရာမှာချိတ်ထားလိုက်ပါတင်ထားလိုက်ပါအဲ့ဒီအချိန်ကနေစတင်ပြီးတော့ကန်ဆာတာညှို့ခက်တွေအားလုံးပြေပြောက်သွားပါလိမ့်မယ်ဗျာကဲခုဆက်လက်ပြီးတော့တနင်္လာသားသမီးတို့အတွက်တပတ်စာအဲ့တော့ဒီချိန်မှာတနင်္လာသားသမီးတွေရဲ့ယင်ထဲမှာငါမှရှိသောပတ်စံနဲ့ဘလို့အသုံးချရင်ကောင်းမလဲဆိုပြီးတော့အဲ့ဒါစဉ်းစားတွေးတောနေတယ်အလုပ်တွေပဲလုပ်ရင်ကောင်းမလားကိုယ့်ရဲ့ဘဝမှာတွားရေးလာရေးအတွက်အဆင်ပြေမှုအတွက်ကိုပဲဖန်တီးရင်ကောင်းမလားဆိုပြီးတော့အခုယင်ထဲမှာစဉ်းစားတွေးတောနေရတတ်တယ်မျောလဲတောင်းတရီမှန်းချက်ကတော့ရသမျှဝင်ငွေနဲ့မရောင်ရဲမတိတ်နိုင်ဘူးပို့ပြီးတော့ရအောင်ကြိုးစားမယ်ပို့ပြီးတော့စုဆောင်းပြီးအောင်ကိုအားခဲမယ်လုပ်မယ်ဝိရိယအားဆိုင်မယ်ဆိုတဲ့အားတွေကိုဒါကိုယ့်ရဲ့ရင်ထဲမှာမျောလင့်တောင်းတနေပါတယ်မမျောလင့်မဲနဲ့ဘယ်လိုမှမကြုံလဲဆိုလို့ရှင်တော့ဒီကာလအတွင်းမှာနိုင်ငံရခြားအဝေးတနေရာနဲ့ပတ်သက်ပြီးအဆက်အသွယ်ကောင်းသတင်းကောင်းတွေရရှိတာမျိုးကြုံတွေ့ရပါလိမ့်မယ်အဲ့တော့ဇက်တိုက်ဆိုလိုပဲပျော်ရွှင်စရာမျိုးတွေနဲ့ကြုံတွေ့ရပါလိမ့်မယ်ကဲစိတ်ညစ်စရာတွေနဲ့ပတ်သက်ပြီးယခုချိန်မှာချစ်ချင်းမြတ်တာတိုင်ရောစင်တွေအတွက်ကိုစိတ်ညစ်ရတာမျိုးတွေကြုံတွေ့ရတတ်တယ်ငယ်ရွယ်တဲ့မိတ်ဆွေများဘုကတော့ကိုယ့်ရဲ့မိတ်ဆွေပေါင်းတဲ့အကြံဉာဏ်ပေးတဲ့အတိုင်းပဲရှေ့ဆက်ရလိမ့်မယ်လို့ပြထားပါတယ်အဲ့တော့သူ့ရဲ့အောင်မြင်မှုကတော့ဘာတွေပြထားလဲဆိုလို့ရှိရင်တော့9ရက်လောက်ကိုယ့်ရဲ့စိတ်ကောလူရောစိတ်ကောင်းနှလုံးကောင်းလေးနဲ့စိတ်ကောလူရောတန်တန်ရှင်းရှင်းနေထိုင်လိုက်မယ်ဆိုလို့ရှိရင်တော့ငယ်ရွယ်တဲ့သူများဖို့အခြေရောပညာရေးရောအဲ့တော့စမ်းတော့အကုန်လုံးအဖက်ဖက်ကစိတ်ချမ်းသာစရာတွေကြုံတွေ့ရပါလိမ့်မယ်က
ကဲအိမ်အောင်ရှင်မိတ်ဆွေများဟိုကတော့ကိုယ့်ရဲ့အိမ်အောင်ဘက်ကိုယ့်ရဲ့ချစ်သူကိုမကျေမချမ်းဖြစ်တဲ့ဒေါသထွက်တဲ့ဝမ်းနေတဲ့စိတ်ထိခိုက်တဲ့အဲ့ဒါတွေစုပြုံပြီးတော့ခံစားတာမျိုးဖြစ်ပေါ်တတ်ပါတယ်ဒါကအိမ်အောင်ရှင်မိတ်ဆွေများကဲအိမ်အောင်ရှင်မိတ်ဆွေများကိုခေါ်ပြီးတဲ့အခါမှာအကျိုးပေးသောကဏ္ဍအကျိုးပေးသောကဏ္ဍကိုဘယ်လိုရှားမလဲဆိုလို့ရှိရင်မိမိရဲ့အိယာနဘေးမှာရှားပါအဲ့အိယာနဘေးမှာပဲတွေ့ပါလိမ့်မယ်အဲ့ဒီနေရာဒီအဲ့ဒါကိုယ့်ကိုအကျိုးပေးသောကဏ္ဍဆိုတဲ့ဟာမျိုးပါပဲเนาะထီဝါသနာပါလို့ထီထိုးမဲ့တလင်းလာသားသမီးတွေကတော့အိယာဘေးမှာရှာမယ်အဲ့တော့နောက်တစ်ခုကကန်ဆာတာညှိုင်းခတ်တွေအားလုံးပြေပြောက်ဖို့ရေရအနေနဲ့ကတော့အမိုက်တရိုက်တွေကိုခြံဝင်းအိမ်ပြင်စသည့်အားဖြင့်အဲ့လိုဟာမျိုးတွေကိုအမိုက်တရိုက်တွေလဲချင်းချင်းအားဖြင့်မိမိရဲ့ကန်ဆာတာညှိုင်းခတ်တွေအားလုံးပြေပြောက်သွားပါလိမ့်မယ်ဗျာကဲအင်္ဂါသားသမီးတွေရဲ့ယင်ထဲမှာအကျက်အတက်ခက်ခဲတွေနဲ့ရင်ဆိုင်ရမယ့်ကိစ္စတွေကိုအခုတွေးပြီးတော့စိုးရိမ်ပူပန်မှုတွေများနေရတဲ့ပြဿနာအမှုအခင်းအဲ့လိုတစုံတရာနဲ့ပတ်သက်လို့ရှင်လဲကို့မှာစိုးရိမ်ထိတ်လန့်ပြီးတော့ရင်ခုန်မှုပေါ့နော်စိတ်လှုပ်ရှားစရာမျိုးတွေအကြောင်းတွေကိုအခုယင်ထဲမှာစဉ်းစားတွေးတော့နေရတဲ့မျောလဲတောင်းတရည်မှန်းချက်ကဘာရှိလဲဆိုလို့ရှင်တော့အဝေးတနေရာနဲ့ပတ်သက်ပြီးအဆက်အသွယ်ကောင်းသတင်းကောင်းရရှိဖို့နောက်ပြီးတော့အဝေးတနေရာမှာဖြစ်ပေါ်မဲ့မင်္ဂလာကိစ္စနဲ့ပတ်သက်လို့ရှင်လဲအကောင်းဆုံးတွေဖြစ်ဖို့အတွက်ကိုဒါကိုယ့်ရဲ့ယင်ထဲမှာမျောလင့်တောင်းတနေပါတယ်မမျောလင့်မဲနဲ့အင်္ဂါသားသမီးတွေဘယ်လိုဟာမျိုးကြုံလဲဆိုလို့ရှင်တော့မိမိရဲ့နှလုံးသားကိုမိမိရက်ဆက်စွာသတိပြခြင်းနဲ့အချက်တစ်ခွက်ချိုးတဲ့ဖြစ်မဲ့ကိစ္စကိုမလုပ်ဘူးကိုကောင်းအောင်ထိမ့်မယ်မျိုးသိမ့်မယ်ဆိုတဲ့ကိစ္စတွေကိုအဲ့ဒါလိုအကြောင်းအရာတွေကိုမမျောလင့်ပဲကို့မှာဆုံးဖြတ်မိတာမျိုးကိုအဲ့တော့တားဆီးမိတာမျိုးတွေကြုံတွေ့ရတတ်တယ်အင်္ဂါသားသမီးတွေကဲအင်္ဂါသားသမီးတို့စိတ်ညစ်စရာနဲ့ပတ်သက်လို့ရှိရင်အဝေးတနေရာထွက်သွားရင်ပဲကောင်းမလားလက်ရှိနေရာမှာတော့လုံးဝမပြောဘူးအဲ့ဒီအတွက်ကြောင့်စိတ်ညစ်ရတာမျိုးကြုံတွေ့ရတတ်ပါတယ်ကဲငယ်ရွယ်တဲ့အင်္ဂါသားသမီးတို့ရဲ့ကာဇာတာမှာဆိုလို့ရှိရင်တော့ယောက်ျားနောက်ရှက်မိန်းမနောက်ရှက်ကြုံတဲ့အပြင်မနိုင်ဝင်ထိုင်းရခြင်းမကျွမ်းကျင်တဲ့အလုပ်တွေကိုလုပ်မိခြင်းစတင်ခြင်းဆိုတဲ့အဖြစ်မျိုးတွေကြုံတွေ့ရတတ်ပါတယ်အိမ်အောင်ရှင်မိတ်ဆွေများကတော့ဘေးပတ်ဝန်းကျင်ကြောင့်ကိုယ့်ရဲ့အိမ်အောင်ရေးမှာအဆင်မပြေမှုသဟဇာတမတည့်မှုအဲ့တော့ခဏရန်ဖြစ်တဲ့ကိစ္စပြဿနာတက်တဲ့အကြောင်းအရာလေးတွေကဘေးပတ်ဝန်းကျင်ကြောင့်လို့ဒီမှာတော့ပြထားပါတယ်အဲ့တော့ဘေးပတ်ဝန်းကျင်ကိုဂရုမစိုက်ပါနဲ့ကိုလှုပ်ရှားရှိတာလှုပ်ပါကိုယ့်ရဲ့အိမ်အောင်ရေးကိုတာယာအောင်မိမိဘာသာမိမိဖန်တီးယူပါအဲ့ဒါအကောင်းဆုံးပါပဲเนาะကဲထီဝါသနာပါလို့ထီထိုးမဲ့အင်္ဂါသားသမီးတို့ရဲ့နမိတ်ကတော့တစ်ပင်ကြီးအုံဆိုင်နေတော့တစ်ပင်အောက်ကိုသွားပါအဲ့ဒီနေရာမှာကိုယ့်အတွက်အကျိုးပေးသောနမိတ်တွေ့ပါလိမ့်မယ်လေဗျာကဲညံ့တာတွေပြပြောပြီးကောင်းကျိုးချမ်းသာရရှိဖို့ရရအနေနဲ့ကတော့အိမ်သာရေဆေးခြင်းတောက်ရည်အိုကိုယ်တိုင်ရေလဲခြင်းတောက်ရည်ကွက်တွေဆေးကြောခြင်းအဲ့ဒါလိုဟာမျိုးလှုပ်ခြင်းအဖြစ်မိမိရဲ့ကာဇာတာညှိုင်းခတ်တွေအားလုံးပြေပြောက်သွားပါလိမ့်မယ်လေဗျာကဲကူဆက်လက်ပြီးတော့ဗုဒ္ဓဘူးသားသမီးတို့အတွက်တပတ်စာအဲ့တော့ဗုဒ္ဓဘူးသားသမီးတွေရဲ့ယင်ထဲမှာမိသားစုလိုက်တပွဲတစ်ပြားတည်ဖြစ်တဲ့ကိစ္စမိသားစုအားလုံးစီးပွားရေးကြတဲ့ကိစ္စအဆင်မပြေတဲ့ကိစ္စတွေကိုအခုယင်ထဲမှာစဉ်းစားတွေးတော်ရင်စိတ်ညစ်ပူပန်မှုဆိုတဲ့ဟာမျိုးတွေဖြစ်ပေါ်တတ်ပါတယ်မျောလဲတောင်းတရည်မှန်းချက်ကတော့အဝေးတနေရာနယ်လိုနေရာမျိုးကနေငွေကြေးနဲ့ပတ်သက်ပြီးအဆင်ပြေဖို့အလုပ်ငန်းကိုင်ငန်းလေးတွေစတင်ဖို့အတွက်ကိုဒါကိုယ့်ရဲ့ယင်ထဲမှာမျောလဲတောင်းတနေပါတယ်မမျောလင့်မဲနဲ့ဘယ်လိုဟာမျိုးကြုံမလဲဆိုလို့ရှင်တော့ကိုယ့်ရဲ့မိသားစုဒီကိုမောင်နှမတွေအကုန်လုံးဘာယာချမ်းမြေတွေပျော်ရွှင်စရာကောင်းသောမိသားစုဖြစ်ဖို့ရရှိပိုင်ဆိုင်ကောင်းသောပြောင်းလဲခြင်းဆိုတဲ့ဟာမျိုးတွေကျင်းတွေကိုဖြစ်ပေါ်ပါလိမ့်မယ်လေဗျ။ကဲစိတ်ညစ်စရာပူပင်တော့ကအနေနဲ့ကတော့မျက်နှာပွင့်လန်းတဲ့ကိစ္စအဲ့တော့အပွင့်လုံးလို့စိတ်ညစ်ရတာမျိုးပွင့်ခြင်းလို့စိတ်ညစ်ရတာမျိုးအဲ့လိုဟာမျိုးတွေကြောင့်ဒီချိန်မှာစိတ်ညစ်ရတာမျိုးတွေဖြစ်ပေါ်တတ်ပါတယ်။ကဲငယ်ရွယ်တဲ့မိတ်ဆွေများအနေနဲ့ကတော့ဘဝနောင်ရေးအတွက်ဘယ်လိုလုပ်ရင်ကောင်းမလဲဆိုပြီးတော့အခုယင်ထဲမှာစဉ်းစားတွေးတော့နေရတတ်တယ်ချစ်ချင်းမြတ်တာနဲ့ပတ်သက်ပြီးအလိမ်အညာတွေအလှည့်ပြားတွေဒီကာလအတွင်းမှာကြုံတွေ့ရတတ်ပါတယ်အဲ့တော့ဗုဒ္ဓဘူးသားသမီးအိမ်အောင်ရှင်များဖို့ကတော့စိတ်လွင့်နေကြုံတွေ့ရတဲ့အပြင်လုံသမျှဆုံးဖြတ်သမျှတွေဒီကာလအတွင်းမှာအမှားအယွင်းတွေနဲ့ပဲကြုံတွေ့ရတဲ့ကြောင်းပါကဲထီဝါသနာပါလို့ထီထိုးမဲ့ဗုဒ္ဓဘူးသားသမီးတွေကတော့ဘယ်နေရာမှာနမိတ်ရှာရမလဲဆိုလို့ရှင်တော့မိမိစောင်းခဲ့သောအုတ်ထုပ်မိမိစောင်းခဲ့သောအုတ်ထုပ်အဟောင်းတွေရဲ့နမိတ်တွေကို
ရှာပြီးတော့အဲ့ဒီနေရာမှာအဲ့ဒီဟာကိုလှန်လို့ပြီးတော့ရှာကြည့်လိုက်ပါအဲ့ဒီမှာကဏ္ဍတွေတွေ့ပါလိမ့်မယ်အဲ့ဒီလိုနေရာမျိုးမှာတွေ့သောကဏ္ဍတွေကိုယ့်အတွက်အကျိုးပေးသောကဏ္ဍမှာပဲเนาะကဲညနာတွေပြပြောင်းပြီးကောင်းကျိုးချမ်းသာရရှိဖို့ရရအနေနဲ့ကတော့မိမိတဲ့ငယ်ရွယ်သောကလေးများကိုသူတို့လိုချင်သောသူတို့ဖြစ်ချင်သောဟာလေးတွေကိုမိမိဘက်ကနေတက်နိုင်သမျှပံ့ပိုးကူညီပေးလိုက်ပါလက်ဆောင်ဖြစ်ဝယ်ပေးခြင်းရပါတယ်ကြိုက်သလိုညံရှိသလိုအသုံးချပါအဲ့ဒါဆိုလို့ရှင်တော့မိမိရဲ့ကန်ဆာတာညံ့ခတ်တွေအားလုံးပြေပြောက်သွားပါလိမ့်မယ်ဗျာကဲဂျာတာပရိသားသမီးတွေရဲ့ယင်ထဲမှာခရီးသွားဖို့ကိစ္စကိုပဲဘယ်လိုလုပ်ရင်ကောင်းမလဲဆိုပြီးတော့အခုယင်ထဲမှာစဉ်းစားတွေးတော့နေရတတ်တယ်မျောလဲတောင်းတရီမှန်းချက်ကတော့ပြဿနာတစ်စုံတရာဘယ်တော့မှမတက်အောင်ပြဿနာတွေနဲ့ကင်းအောင်နေမယ်ရက်တီမယ်အေးချမ်းချမ်းပဲနေတော့မယ်အဲ့တော့အပူမရှာဘူးဆိုတဲ့ကိစ္စတွေကိုအခုယင်ထဲမှာမျောလဲတောင်းတနေပါတယ်မမျောလင်ပဲနဲ့ဘယ်လိုဟာမိုးကြုံမလဲဆိုလို့ရှင်တော့ကိုယ့်ရဲ့မျောလင်းချက်ရီမှန်းချက်တွေမမျောလင်ပဲရင်းရိုင်တိမ်းဆောင်သွားတာမျိုးဖြစ်တတ်တယ်ကိုရည်ရွယ်တာကတစ်မျိုးဖြစ်ချင်တာကတစ်မျိုးဖြစ်ရတာတစ်မျိုးဆိုတဲ့ဟာမျိုးအဲ့တော့မှန်းချက်နဲ့နှမ်းတွက်မကိုက်တဲ့ဖြစ်မျိုးတွေဒီကာလအတွင်းမှာကြုံတွေ့ရတတ်တယ်အဲ့တော့ဂျာတာပရိသားသမီးတို့စိတ်ညစ်စရာနဲ့ပတ်သက်ပြီးနေရာထိုင်ခင်းအတွက်ကိုစိတ်ညစ်ရတာမျိုးတွေကြုံတွေ့ရတတ်တယ်အဲ့တော့နေရာထိုင်ခင်းကိုစိတ်ထဲမကျတဲ့အတွက်ကြောင့်စိတ်ညစ်ပူပန်မှုဖြစ်ပေါ်တတ်ပါတယ်ငယ်ရွယ်တဲ့ဂျာတာပရိသားသမီးတို့ရဲ့ကန်ဆာတာမှာတော့ကန်ဆိုးမိုးပေါင်ဆိုတဲ့ပုံစံမျိုးတွေနဲ့ကြုံတွေ့ရတတ်တယ်ဆုံးဖြတ်သမျှအမှားတွေပဲရင်ဆိုင်ရတတ်တယ်အဲ့တော့ဒီကာလအတွင်းမှာကိုဆုံးဖြတ်သမျှတွေကိုအပြောင်းလဲလုပ်တာတွေဒီမိမိအတွက်ကန်ဆိုးတာတွေလာတတ်ပါလေဖြစ်ပေါ်တတ်ပါလေနော်ကဲဂျာတာပရိသားသမီးအိမ်အောင်ရှင်များဖို့ကတော့ဒီကာလအတွင်းမှာဘယ်လိုလုပ်ရင်ကောင်းမလဲရေရှည်အတွက်ဘယ်နေရာမှာနေထိုင်ရင်ကောင်းမလဲငါတို့မိသားစုတွေဘယ်လိုရက်တည်ရင်ကောင်းမလဲဆိုပြီးတော့စဉ်းစားတွေးတောစရာတွေဖြစ်ပေါ်တတ်ပါတယ်ဒါကအိမ်အောင်ရှင်များဖို့ကဲဒီဝါသနာပါလို့ထီထိုးမယ်ဂျာတာပရိသားသမီးတို့ကတော့ရေကန်တွေရဲ့နမိတ်ရေအိုးတွေရဲ့နမိတ်ရေဘူးတွေရဲ့ဘေးနားမှာအဲ့ဒါလိုဟာမျိုးတွေမှာနမိတ်ပုံလေးတွေကိုရှာခြင်းအပြင်မိမိကိုအကျိုးပေးသောကဏ္ဍများတွေ့လာပါလိမ့်မယ်ဗျာကဲညံ့တာတွေပြပြပြီးကောင်းကျိုးချမ်းသာရရှိဖို့ရရအနေနဲ့ကတော့ပေါင်မုံ5ခုပေါင်မုံ5လုံးစသည့်အပြင်အဲ့ဒါကိုယဟန်တန်ကဘုန်းကြီးတွေအားလှူဒန်းခြင်းအပြင်မိမိရဲ့ကန်ဆာတာညံ့ခတ်တွေအားလုံးပြေပြောက်သွားပါလိမ့်မယ်ဗျာကဲခုဆက်လက်ပြီးတော့တောက်ကြသားသမီးတို့အတွက်တပတ်စာအဲ့တော့တောက်ကြသားသမီးတွေရဲ့ယင်ထဲမှာအကြောင်းအမျိုးမျိုးကြောင့်ကွဲကွာခဲ့တဲ့သူတွေနဲ့ပြန်လဲဆုံတွေ့ဖို့ရက်ဆိုင်လာတဲ့အလုပ်တွေကိုနောက်တစ်ကြော့ပြန်ပြီးတော့လုပ်ကင်ဖို့ကိစ္စတွေကိုအခုယင်ထဲမှာစဉ်းစားတွေးတော့နေရတတ်တယ်ကျမ်းမာရေးနဲ့ပတ်သက်ပြီးလို့ရှင်လဲပြန်လဲကောင်းမွန်သွားမဲ့ဆေးလန်းတွေဆေးတွေနောက်ပြီးတော့နီးလန်းတွေအဲ့ဒါလိုဟာမျိုးနဲ့ပတ်သက်ပြီးရှာဖွေဖို့အတွက်ကိုအခုယင်ထဲမှာစဉ်းစားတွေးတော့နေရတတ်တယ်အဲ့တော့တောက်ကြသားသမီးတို့ရဲ့မျော်လင့်ရည်မှန်းချက်ကတော့ကုံဆုံးသွားတော့ငွေကြေးတွေပြန်လဲရရှိဖို့ဆုံးဖြတ်ချက်မှားတဲ့ကိစ္စတွေကိုပြန်လဲအကောင့်ထဲပေါ်မှုကိစ္စကိုဒါခုရဲ့ရင်းထဲမှာမျောလင့်တောင်းတနေပါတယ်မမျောလင့်မဲနဲ့တောက်ကြသားသမီးတွေဘယ်လိုဟာမျိုးကြုံမလဲဆိုလို့ရှိရင်တော့ဆုံးဖြတ်ချက်ချရန်နှစ်ခုကိုမှာဘယ်ဘက်ကိုဘယ်လိုဦးစားပေးလို့ပေးရမှန်းမသိတဲ့အဖြစ်မျိုးတွေကြုံတွေ့ရတဲ့အပြင်ဝင်ငွေနှစ်ခုရအောင်လုပ်ဖို့အလုံးနှစ်ခုနဲ့ဘဝမှာရက်တည်ဖို့အတွက်ကိုအဲ့ဒါလိုအကြောင်းတွေပေါ်လာတတ်တယ်ရဲလုပ်ပါအဆင်ပြေအောင်မြင်ပါလိမ့်မယ်အဲ့တော့စိတ်ညစ်စရာပူပင်တော့ကအနေနဲ့ကတော့မိမိရဲ့နာမည်ကိုသတင်းကိုဘေးပတ်ဝန်းကျင်ကသဘုတ်လေတွင်ပြောဆိုမှုကြောင့်စိတ်ညစ်ရတာမျိုးဖြစ်တတ်တယ်အဲ့တော့ဘလောက်ပဲပြောကိုယ့်ရဲ့တောက်ပမှုကတော့လုံးဝအကျဆင်းမသွားပါဘူးအဲ့ဒါရေးအာမခံပါတယ်စိတ်မညစ်ပါနဲ့နော်ငယ်ရွယ်တဲ့သူတွေဖို့ကတော့ဒီကာလအတွင်းမှာရည်ရွယ်ချက်ရည်မှန်းချက်တွေလုံးဝပျက်စီးသွားမယ်နောက်ပြီးတော့ခေါင်းပူခေါင်းရှုပ်စိတ်ညစ်စရာတွေနဲ့ကြုံတွေ့ရတဲ့အပြင်ကိုဒီကာလအတွင်းမှာချစ်ချင်းမြတ်တာနဲ့ပတ်သက်ပြီးလွဲချော်မှုတွေအဆဆရကြုံတွေ့ရတတ်တယ်အဲ့ဒီအတွက်ကြောင့်ကိုယ့်ရဲ့ရင်ထဲမှာအများကြီးမျောလင့်မထားပါနဲ့တက်တောင်တက်တာဖြစ်အောင်ကိုယ့်ရဲ့ရင်ထဲမှာချိုးတင်ပြီးတော့တွေးထားပါစဉ်းစားထားဖို့လိုပါတယ်အိမ်အောင်ရှင်မိတ်ဆွေများအနေနဲ့ကတော့တဦးနဲ့တဦးငွေကြေးကိုအကြောင်းပြုပြီးတော့စကားများတာမျိုးဒေါသတန်ရန်လိုတန်တွေနဲ့ဒီကာလအတွင်းမှာအစင်မပြေမှုလေးတွေကြုံတွေ့ရတတ်ပါတယ်အဲ့တော့တဦးကဒေါသထွက်ရင်တဦးကလျှော့လိုက်ရင်အဲ့ဒါအကောင်းဆုံးပဲပေါ့အဲ့တော့ဒေါသထွက်လို့စီးပွားတက်မယ်ဆိုရင်လို့ရှင်တော့တနေကုန်
ဒေါသထွက်ပါရတယ်။ဘာကြောင့်လဲဆိုတော့ဒေါသထွက်လေစီးပွားတက်လေပဲကိုအခုကဒေါသထွက်ရင်စီးပွားတက်မှာမဟုတ်ဘူးအကုန်လုံးဖျို့ဖျဲဖြစ်သွားနိုင်တယ်။အဲ့ဒီအတွက်ကြောင့်ဒေါသကိုမျိုးသိပ်ထားဖို့အရေးကြီးပါတယ်။ကဲထီဝါသနာပါလို့ထီထိုးမဲ့သူတွေကတော့နမိတ်ပုံကတော့စီးစရာရင်ရထားတွေရဲ့ဘေးမှာရှာပါအဲ့ဒီကဏ္ဍတွေဒီကိုယ့်အတွက်အကျိုးပေးသောကဏ္ဍမှာပဲကဲညံ့တာတွေပြပြောပြီးကောင်းကျိုးချမ်းသာရရှိလို့ရရအနေနဲ့ကတော့အဋ္ဌံဝင်မဲ့သူနောက်ပြီးတော့ဘုန်းကြီးကျောင်းသွားမဲ့သူသီလရှင်ဝင်မဲ့သူအဲ့ဒါလိုဟာမျိုးကိုကိုတက်နိုင်သမျှပစ္စည်းလေးပါးဒါရကာအဖြစ်လူဒန်းချင်းအဖြစ်မိမိရဲ့ကံစားတာညက်ခက်တွေအားလုံးပြေပြောက်သွားပါလိမ့်မယ်လေဗျာကဲခုဆက်လက်ပြီးတော့နောက်ဆုံးစနေသားသမီးတို့ရဲ့ကံစားတာစနေသားသမီးတွေရဲ့ယင်ထဲမှာချစ်ချင်းမြတ်တာနဲ့ပတ်သက်ပြီးအောင်မြင်မှုတရဘူးစောင်းဖို့မိမိဘက်ကအနိုင်ရဖို့ကိစ္စတွေကိုအခုယင်ထဲမှာစဉ်းစားတွေးတောနေတယ်မျောလဲတောင်းတရည်မှန်းချက်ကဘာရှိလဲဆိုလို့ရှင်တော့ကိုတန်ရောစင်ကြီးမားတဲ့သူတွေကိုပံ့ပိုးဖို့ကူညီဖို့တက်နိုင်သမျှကိုဘက်ကတက်ဆွမ်းသမျှထောက်ပံ့တူတန်းပေးဖို့အတွက်ကိုကိုယ့်ရဲ့ယင်ထဲမှာအားခဲထားတဲ့ယင်ထဲမှာပေါ့နော်မမျော်လင့်မဲနဲ့ဘလို့ဟာမို့ကြုံလဲဆိုလို့ရှိရင်အသက်ကြီးကြီးရုပ်ဆိုးဆိုးလူတယောက်ကနှောက်ယှက်မှုခံတားမှုပစီပစာများမှုအမျိုးမျိုးအမှုတိုက်ခိုက်မှုကြောင့်စိတ်ညစ်ရတာမျိုးတွေကြုံတွေ့ရတတ်ပါတယ်စိတ်ညစ်စရာပုံမှန်တော့ကအနေနဲ့ကတော့ငွေကြေးကိုအကြောင်းပြုပြီးတော့ငွေကြေးနဲ့ပတ်သက်ပြီးတာဝန်ယူအာမခံမှုငွေကြေးပြဿနာကြောင့်စိတ်ညစ်ရတာမျိုးကြုံတွေ့ရတတ်ပါတယ်စနေသားသမီးများအဲ့တော့စနေသားသမီးငယ်ရွယ်တဲ့သူတွေရဲ့ကံစားတာမှာဆိုလို့ရှိရင်တော့မိသားစုတွေအားလုံးအဆင်ပြေတင့်မြတ်ပြီးတော့ကိုတယောက်တည်းပဲကံဆိုးမှုတွေကြုံတွေ့ရတတ်တယ်ကိုယ့်ရဲ့ချစ်ချင်းမြတ်တာတွေအဆင်မပြေဘူးကိုယ့်ရဲ့ပညာရေးနဲ့ပတ်သက်ပြီးအဆင်မပြေဘူးကိုယ့်ရဲ့မျှော်လင့်ချက်ရည်မှန်းချက်နဲ့ပတ်သက်လို့ရှိရင်ဘယ်ချိန်ကြမှပြည့်စုံလာမှာလဲဘယ်ချိန်ကြမှကောင်းမှာလဲဆိုပြီးတွေးရင်းနဲ့ငယ်ရွယ်တဲ့သူများဖို့စိတ်ညစ်ရတာမျိုးကြုံတွေ့ရတတ်တယ်ချစ်ချင်းမြတ်တာနဲ့ပတ်သက်လို့ကတော့အပြောင်းအလဲတွေကောင်းတော့ပြောင်းလဲခြင်းဆိုတဲ့ဟာမျိုးတွေကြုံတွေ့ရတတ်ပါတယ်အိမ်အောင်ရှင်မိတ်ဆွေစနေသားသမီးတို့ကတော့မိမိရဲ့ဘဝကံကြမ္မာကောင်းသောပြောင်းလဲခြင်းနေရာထိုင်ခင်းအပြောင်းအလဲအကုန်လုံးအပြောင်းအလဲကောင်းသောတိုးတက်ခြင်းတွေနဲ့ကြုံတွေ့ရပါလိမ့်မယ်အဲ့ဒါလို့ပြောင်းလဲမှုကြုံခဲ့ရင်လို့ရှင်လဲရဲဆုံးဖြတ်ပါရဲလုပ်ပါအားလုံးကောင်းပါလိမ့်မယ်နော်ရဲဆိုတာကိုနဲ့ဟိုတရားထိပ်မှာစောင့်နေတဲ့ရဲကိုပြောတာမဟုတ်ဘူးနော်လုပ်စရာရှိတာရဲလုပ်မယ်ဆုံးဖြတ်စရာရှိတာရဲဆုံးဖြတ်မယ်အဲ့တိုင်းလုပ်မယ်နော်ကဲထီဝါသနာပါလို့ထီထိုးမဲ့နမိတ်ကဘယ်နေရာမှာရှားရမလဲဆိုလို့ရှင်တော့မိတ်ဆွေပေါင်းတဲ့လက်ဆောင်ပေးသောပစ္စည်းတွေမှာရှားပါအဲ့တော့မိတ်ဆွေပေါင်းတဲ့တူတယောက်ကကိုယ့်ကိုပေးလိုက်တော့စေတနာရှိလို့ပေးလိုက်တော့ပို့လိုက်တော့အရာဝတ္ထုတွေရဲ့အဲ့ဒီပါဆယ်တော့အဲ့ဒီပစ္စည်းတွေမှာရှားခြင်းအပြင်အဲ့ဒီနမိတ်ပုံတွေတွေ့လာပါလိမ့်မယ်ကဲညနာတွေပြပြောပြီးကောင်းကျိုးချမ်းသာရရှိဖို့ရရအနေနဲ့ကတော့ဘာလုပ်ရမလဲဆိုလို့ရှင်တော့မိမိရဲ့အိမ်မှာရှိသောရေတိုင်ကြီးတွေရေကန်တွေရေအိုးရေခွက်တွေအဲ့ဒါမျိုးတွေကိုလှည့်ခြင်းဆေးကြောခြင်းအပြင်မိမိရဲ့ကံစတာညှိုင်းကတ်တွေအားလုံးပြေပြောက်သွားပါနိုင်မယ်လေဗျာကဲကျွန်တော်ကျော်သိန်းခံပါကျွန်တော်ရဲ့တပတ်စာဟောပြောမှုဒီမှာပဲဒီကုန်းချုပ်ပါပြီကျွန်တော်မိတ်ဆွေများအားလုံးကျမ်းမာချမ်းသာပြီးလိုရာဆန္ဒတွေပြည့်စုံပြီးဘေးဥပဒ်အန္တရာယ်တွေလည်းကင်းရှင်းနိုင်ကြပါစေဗျာ